မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇွန်လ18ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေတဲ့ကတည်င်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့နယ်မှာဝင်းရောဂါကြောင့်တချို့နေရာတွေကိုအသွာလာလုံးဝပိတ်ထားတဲ့အခြေအနေတွေရှိနေပါတယ်။မြန်မာစစ်အစိုးရနဲ့ပလဲလုပ်ငန်းကိုပူးပေါင်းလုပ်ကိုင်နေတဲ့ဂျပန်တာဆာကီကုမ္ပဏီအနေနဲ့မြန်မာနိုင်ငံထဲမှာလုပ်ကိုင်နေတဲ့လုပ်ငန်းအားလုံးကိုအဆုံးသတ်ဖို့လူ့ခွင့်ရေးအဖွဲ့ GFM ကတောင်းဆိုလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်ကမိုးကောင်းမြို့မှာ73စီတွေဘလောက်အထိပြက်လက်နေပါသလဲ။ကချင်ပြည်နယ်ကအင်းတော်ကြီးဒေသအတွင်းမှာငှက်ဖျားရောဂါကူးစက်ပြန့်ပွားနေတဲ့အပေါ်စီဝါလိုအပ်ချက်ဘလို့အခက်အခဲတွေဖြစ်နေသလဲဆိုတာနဲ့မွန်ပြည်သက်ပါတီ AD ကဆုံးရှုံးမှုတွေအပေါ်ဘလို့ပြန်ယူရမယ်လို့ပြောလိုက်ပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့နယ်မှာဝင်းရောဂါကြောင့်တည်ဆုံမှုတွေရှိပြီးရောဂါဖြစ်များတဲ့နယ်ဖက်တွေကိုသွားလာလုံးဝပိတ်ထားရတဲ့ခြေအနေတွေရှိနေတယ်လို့မင်းတပ်ဒေသခံတွေကပြောပါတယ်။မိုးဝကာလမှာပဲခြေရွာများစုမှာဝင်းပြက်ဝင်းလျှော့ဖြစ်များနေတယ်လို့မင်းတပ်မြို့နယ်မှာ73မကခြေရွာတရွာကအသက်ကြီးပိုင်းနှုံးဝင်းရောဂါကြောင့်အသက်ဆုံးရှုံးခဲ့တာကြောင့်အဲ့ဒီရွာဘက်ကလည်းအဝင်ထွက်ပိတ်ထားဆဲဖြစ်တယ်လို့လည်းမင်းတပ်မြို့နယ်စစ်ပေးဆောင်အုပ်ချုပ်ရေးကော်မတီကမနေ့ကထုတ်ပြန်ပါတယ်မင်းတပ်မြို့နယ်မှာစစ်ပေးဆောင်ကြတဲ့သူတွေထဲမှာမတူပြီးနဲ့မင်းတပ်ဘက်ကစစ်ပေးဆောင်လာကြတဲ့သူရေ1000ကျော်ရှိနေတယ်လို့လည်းဆိုပါတယ်လက်ရှိအဖြစ်များနေတဲ့ဝင်းကတ်ရောဂါကူးစက်ခံရပြီး2နာရီကနေ9နာရီတွင်လက္ခဏာပြပြီးတော့အမြန်ဆုံးထိရောက်တဲ့ကုသမှုမခံယူရင်30ကနေ50ရာခိုင်နှုန်းကတည်ဆုံးနိုင်တဲ့အထိဖြစ်ပွားနိုင်တယ်လို့ချင်းကျမရဲ့အဖွဲ့ကထုတ်ပြန်ထားပါတယ်မြန်မာစစ်အစိုးရနဲ့ပလဲလုပ်ငန်းကိုပူးပေါင်းလုပ်ကိုင်နေတဲ့ဂျပန်တာဆာကီကုမ္ပဏီအနေနဲ့မြန်မာနိုင်ငံမှာလုပ်ကိုင်နေတဲ့လုပ်ငန်းအားလုံးကိုအဆုံးသတ်ဖို့လူ့ခွင့်ရေးအဖွဲ့ GFM ကတောင်းဆိုလိုက်ပါတယ်ဂျပန်တာဆာကီကုမ္ပဏီဟာအမေရိကန် UK နဲ့ကနေဒါနိုင်ငံတို့ကတန်ခတ်ပိတ်ဆို့ထားတဲ့မြန်မာစစ်အစိုးရပိုင်းပလဲလုပ်ငန်း MPE နဲ့အကျိုးတူဆက်လက်ပူးပေါင်းလုပ်ကိုင်နေတယ်လို့ GFM ကဆိုပါတယ်တာဆာကီနဲ့အဲ့ဒီကုမ္ပဏီမှာယင်းနှိမ့်နှံထားတဲ့သူတွေအနေနဲ့စစ်အာဏာရှင်တွေနဲ့လုပ်ငန်းအားလုံးကိုတာဝန်သိစွာအဆုံးသတ်ပြီးလူ့အခွင့်အရေးကိုလေးစားလိုက်နာကြဖို့ JFM ကတောင်းဆိုလိုက်တာဖြစ်ပါတယ်မြန်မာပလဲထုတ်လုပ်ရေးနဲ့ရောင်းဝယ်ရေးလုပ်ငန်း MPE ရဲ့ထုတ်ပြန်ချက်အရစစ်အာဏာရှင်တွေဟာပလဲထုတ်လုပ်မှုခွဲဝေပေးရေးသဘောတူညီချက်အရပလဲထွက်ကုန်ရဲ့20ရာခိုင်နှုန်းကနေ25ရာခိုင်နှုန်းအထိကိုအကျိုးမြတ်များစွာရရှိနေတယ်လို့ဆိုပါတယ်ကရနီဘီဘရူဆိုမြို့နယ်အတွင်းမှာခုနှစ်ကိုထူကိုထအထက်တန်းကျောင်း3ကျောင်းထိတိုးလာပြီးအထက်တန်းကျောင်းပါရရဲ့တင်ကြားမဲ့ကျွမ်းကျင်ဆရာဆရာမတွေလိုအပ်နေတယ်လို့ဘရူဆိုမြို့နယ်ပညာရေးပုတ်ဖွဲ့ကပြောပါတယ်လက်ရှိမှာတော့တခြားဒေသနယ်မြို့နယ်တွေကနေရှေ့ပြောင်းလာတဲ့အထက်တန်းအဆင့်ကျောင်းသူကျောင်းသားတရာနီးပါးရှိနေတယ်လို့လည်းဆိုပါတယ်လက်တလို့မှာတော့စာတင်ကျောင်းဆောင်ရှိနေပေမဲ့ပါတာရဲ့တင်ကြားမဲ့ဆရာဆရာမလိုအပ်နေတယ်လို့ဖတ်စာအုပ်တွေလည်းလိုအပ်နေတာဖြစ်ပါတယ်ကရနီဘီအတွင်းမှာကိုထူကိုထစာတင်ကျောင်းတွေမှာကျောင်းဆရာကျောင်းဆရာမလိုအပ်ချင်းနဲ့ပတ်သက်ပြီးလိုအပ်နေတဲ့ဆရာဆရာမဥယေကိုအမြန်ဆုံးရှာဖွေပြီးတော့ခန့်အပ်သွားဖို့ရှိတယ်လို့ IEC ပညာရေးဌာနဌာနမူကြီးမော်မိမြာကကန္တရီတိုင်းရဲ့မေးမြန်းမှုကိုဖြေကြားထားပါတယ်2024-25ပညာတင်နှစ်အတွက်ဂရီနီပီအတွင်းကကိုထူကိုထဆာတင်ကျောင်းတွေမှာကျောင်းအဆောက်အဦးမိုးကကျောင်းသုံးတင်ထောက်ကူပစ္စည်းဖတ်စာအုပ်စာရေးကိရိယာစတာတွေလိုအပ်နေတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
Monyin kaya energy data rega juari ma ngap pya yoga apse mya ni bi sewa ya shi pho khet khe ni de lu data kan nya pyo ba de me la kong mai lawk ga ne akhu la atwin ngap pya yoga apse mya la da phit bi yoga po sit se twe shi be me sewa go lu at lo ma ya da ja akhet khe phit ni de lu energy data kan nya pyo ba de a yin nit twe ga energy data ma ngap pya phit bwa da taim ma shi khe be me di nit ma ro energy data ga nyaung pin hwe lo na mi lawk cha ဆားရရွာတွေဘက်မှာလည်းအဖြစ်များနေတယ်လို့ဆိုပါတယ်။ဈေးဝအခက်ခဲအသေးစိတ်ကိုတော့သတင်းလောရီထဲမှာတင်ဆက်ပေးဖို့ရှိနေပါတယ်။ရှမ်းပြည်မြောက်ပိုင်းတောင်ပလောင်မြို့တာလူမြောက်ရေးတပ်မတော်TNL ထင်းချုပ်ထားတဲ့နမ်ခမ်းမြို့အမှတ်2ကိုတရုတ်ပတ်တန်နဲ့ရေးသားထားတဲ့ဈေးအသစ်စီမံကိန်းအသစ်ကိုဖော်ဆောင်နေတယ်လို့ဒေတာခဏေကပြောပါတယ်။ကြော်ညာပြီးနိုင်ပေါ်မှာရေးသားထားတဲ့တရုတ်စာတွေ
ပြောဆိုမှုမရှိသေးတဲ့အပြင်တိဆောက်ပြီးရင်လဲဆိုင်ခန်းပိုင်ရှင်တွေအနေနဲ့အခန်းသစ်ပြန်လဲဝယ်ယူရမယ်လို့အစည်းအဝေးမှာပြောဆိုခဲ့တယ်လို့တယောက်သူတွေကပြောပါတယ် ထီရန်လေပကငါရန်လောက်ကင်ခွင့်ချထားပေးလိုက်တဲ့လုပ်ငန်းရှင်တွေဟာကိုကောင်ပန်ဆိုင်ပကလာတဲ့တရုတ်နဲ့တရုတ်နိုင်ငံပကလာတဲ့တရုတ်လူမျိုးတွေပါဝင်တယ်လို့နမ်ခမ်းမြို့မှာဆောက်လုပ်မဲ့ဈေးသစ်စီမံကိန်းနဲ့နင်းစပ်တဲ့အမိမဖော်လို့သူတိရခန့်သူကလည်းပြောပါတယ်နမ်ခမ်းမြို့မှာရှိတဲ့အမှန်နဲ့ဈေးကိုအရင်အစိုးရလက်ထက်ကတရုတ်စီမံကိန်းနဲ့တရုတ်ဈေးသစ်ကြီးကိုဒီဆောက်ဖို့လှုပ
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်မိုးကောင်းမြို့နယ်မှာ73စီတွေပြက်လက်လာလို့ဆိုင်တချို့ပိတ်ထားပြီးဖွင့်ထားတဲ့စီဆိုင်တွေကလည်းအကန့်အသတ်နဲ့ပဲရောင်းချနေတယ်လို့ဒေသခံတွေကပြောပါတယ်။ကချင်သတင်းဌာနကအမှုအသတင်းပေးပို့ထားပါတယ်။ဆက်တုံးစီဆိုင်တွေအတော်များများတနင်္ဂနွေနေ့ကစပြီးပိတ်သွားတာဖြစ်ပြီးတော့ဖွင့်တဲ့စီဆိုင်တွေကလည်းပါဆယ်မရောင်းချတော့ပဲအကန့်အသတ်တွေနဲ့သာဝယ်ယူနေရတယ်လို့မိုးကောင်းမြို့ကဒေသခံတယောက်ကပြောပါတယ်။မြို့အဲ့မြို့ကောင်းမှာတမျိုးလုံးမှာဆိုင်၃ဆိုင်နဲ့ဖွင့်ထားတယ်။ဆိုင်နဲ့ဆိုင်တွေကစီကုန်ပြီဆိုပြီးတော့ရေးထားတယ်တဲ့။အဲ့၃ဆိုင်ဖွင့်ထားတဲ့ကောင်မှာစူပါဂိတ်ကဆိုလို့ရှိရင်သူကဆိုင်ငယ်နဲ့သွားရင်ဆိုင်ငယ်ထဲမှာပဲထည့်လို့ရတယ်ပေါ့နော်။ပါဆယ်ထည့်လို့မရဘူးပဲ။နောက်စစ်တဟာနဲ့ရှေ့တောင်တော့ပါဆယ်5,000ဘိုးပေါ့နော်။အဲ့လိုမျိုးတော့ယူလို့ရတယ်တဲ့။လက်ရှိတော့မိုးကောင်းမြို့နယ်မှာဓာတ်ဆီတကာလန်ကို7,100အထိပေးဝယ်ရပြီးတော့မိုးကောင်းမြို့ထဲမှာစူပါဂိတ်ရွှေတဟာနဲ့ရွှေတောင်စတဲ့73စီအယောင်ဆိုင်3ဆိုင်ပဲဖွင့်ထားတယ်လို့ဆိုပါတယ်မိုးကောင်းမြို့အပါဝင်ကချင်ပြည်နယ်ကမြို့တော်တော်များများကို73စီကပုံမှန်ဆိုရင်တရုတ်နိုင်ငံဘက်ကနေလည်းဝင်ရောက်တာရှိတယ်လို့မန္တလေးမြကြီးနားလမ်းကြောင်းကနေလည်းဓာတ်ဆီကားတွေပုံမှန်ဝင်လေးရှိတာဖြစ်ပါတယ်လက်ရှိအချိန်မှာတရုတ်နိုင်ငံနဲ့နယ်စပ်လိုင်ဇာနဲ့ကမ္ဘိုက်တီမြို့နှမြို့ကတော့စစ်ကောင်စီတက်တဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းအဖွဲ့တွေအကြတိုက်ပွဲကြောင်းလမ်းတွေပိတ်ထားရတာဖြစ်ပါတယ်။ဒါကြောင့်တခုတည်းတော့73စီဝင်ရလမ်းကြောင်းဖြစ်တဲ့မန္တလေးကချင်ပြည်နယ်လမ်းကြောင်းကအခြေအနေကိုမန္တလေးမြကြီးနားကပြေးဆွဲတဲ့ကာသမာတယောက်ကအခုလိုပြောပါတယ်။စီကားတွေတော့သူတို့ပိတ်ထားတာတော့တွေ့ရကို။လမ်းစီအောင်တော့ဘာလို့ဖြတ်မခံနိုင်ပါလေတော့ပိတ်ထားတာတွေ့ရကို။ကျွန်တော်တို့လမ်းတော့မပိတ်ဘူးကို။လမ်းတော့ပွင့်နေ။သူတို့စီကားတွေကတော့သူတို့အသွားလာရမရတော့အဲကြောင်မရလို့နေမှာပေါ့။လမ်းတော့ရပ်ထားတာတွေ့။ကချင်ပြည်နယ်မှာပြီးခဲ့တဲ့2021ခုနှစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းကစလို့မန္တလေးမြကြီးနားလမ်းပိုင်းကကာကွယ်ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေကြောင့်လမ်းပိုင်းမကြာခဏပိတ်လိရှိပြီးတော့အဲ့ဒီလမ်းပိုင်းတွေပိတ်တိုင်းကချင်ပြည်နယ်အတွင်းကမြို့တွေမှာ73စီကပြက်လက်လိရှိပါတယ်။တစ်ဖက်မှာကချင်ပြည်နယ်ပူတာအုံမြို့မှာလည်းနှစ်ဖက်တပ်တွေရဲ့တိုက်ပွဲကြောင့်မြကြီးနားပူတာအုံလမ်းပိုင်းပိတ်ဆို့ထားလို့73စီပြက်လက်နေတာဒီနေ့ထိဖြစ်ပြီးတော့အခြေခံစားတောက်ကုန်တချို့တော့ပူတာအုံမြို့ကိုပြီးခဲ့တဲ့ဇွန်လပထမအပတ်ကပဲရောက်ရှိသွားခဲ့တာဖြစ်ပါတယ်ခင်ဗျာ။မုံညင်းခရိုင်အင်းတော်ကြီးဒေသတွေကရွာတွေမှာငှက်ဖျားယောဂအဖြစ်များနေပြီးစေဝါရရှိဖို့ခက်ခဲနေတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့မြစ်ကျနာသတင်းချန်နယ်ကမိုင်းနေရပြပြထားပါတယ်။
မေလာကုံပိုင်းလောက်ကနေအခုလအတွင်းငှက်ဖြာအဖြစ်များလာတာဖြစ်ပြီးငှက်ဖြာပိုးဆက်ဆဲသူရှိပေမဲ့ဆေးဝါးကိုလိုအပ်တဲ့လောက်မရတာကြောင့်အခက်အခဲဖြစ်နေရလို့အင်နိုဂျီဒေတာခန်သူကမြစ်နာတင်ကြနေကိုပြောပါရယ်အခုတော့အိမ်တိုင်းလူလောက်ကိုပြောလို့ရတယ်အိမ်မှာ3ယောက်ရှိ2ယောက်ကဖြစ်တဲ့အနေထားပေါ့ယောဂါကတွေ့ပြီးတိုက်ဖို့ဆေးကဝယ်ဖို့ခက်နေရမုန်ရင်ကိုဆေးမရင်လည်းဆေးမရှိဘူးဝယ်မဆိုရင်လည်းဆေးလုံးလုံးလို့လောက်မရတော့တာပေါ့အရှင်တွေက energy data မှာငက်ဖြားဖြစ်ပေါ်တာသိမရှိခဲ့ပေမဲ့ဒီနေ့မှာတော့ energy data ကညံပင်ဝေလုံးနမ်မီလောင်ချောင်းဝစားရည်ကြီးရွာတွေဘက်မှလည်းအဖြစ်များနေရလို့ဆိုပါရယ်ကြီးလက်စီဝေခန့်နဲ့ကျမရေဝန်ထမ်းမရှိရဲ့တချို့ကြီးရွာတွေမှာဆိုရင်တခြားနေရာဘက်တော့ရောက်ကူထားဖို့မတန်နိုင်တဲ့မိသားစုတွေရှိရာကြောင့်ခက်ခဲတွေကြုံနေရတယ်လို့လည်း data ခန့်ကပြောပါရယ် energy data တခွင်ရွှေသူဘော်ရဲ့နေရာတွေတဝိုင်းမှာအသိငက်ဖြားပိုး PV အဖြစ်များတာကိုတွေ့ရပြီးအုံနောက်ထဲဝင်တဲ့ BF ငက်ဖြားပိုးဖြစ်ပေါ်တာလည်းရှိနေတယ်လို့နောက်ထပ် energy data ခန့်သူကလည်းပြောပါရယ်ကျေးလက်ချက်မရေးဌာနတွေမှာငက်ဖြားနဲ့ပတ်သက်တဲ့စေဝါတွေလုံလောက်မှုမရှိရာကြောင့်ပြင်ပကစေဝါတွေဝေယူကူတာနေရပြီးကလေးလူကြီးတာမကကိုဝန်ဆောင်မိခင်တွေလည်းငက်ဖြားဖြစ်ပေါ်နေလို့ဆိုပါရယ်အသိငက်ဖြားပိုး VV အတွက်လိုအပ်တဲ့စေဝါကိုပြင်ပစေဆိုင်တွေမှာဝေယူရရှိနိုင်ပေမဲ့အုံနောက်ငက်ဖြားဖြစ်စေနိုင်တဲ့BF ဘူအတွက်တော့ဆေးဝါးရရှိဖို့ခက်ခဲတယ်လို့ငပြားနဲ့ပတ်သက်တဲ့ဆေးဝါးတွေလည်းစဉ်မြင့်တနေလို့သိရပါဗျ။အရင်ကဧပြီလပိုင်းနဲ့မေလပိုင်းတွေမှာကျေးရွာအတွင်းယောဂကောက်ွယ်ဖို့အချင်းစီဖြန်းနာအပြင်ကောက်ွယ်ရေးနဲ့ပတ်သက်တဲ့အသိပညာပေးရတွေလောက်ဆောင်ခဲ့ပေမဲ့ဒီနောက်ပိုင်းအဲ့ဒီလိုအစီအစဉ်တွေမရှိတော့ဘူးလို့လည်း Energy Data ခန့်တွင်ကပြောပါဗျ။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ပျက်စီးဆုံးရှုံးမှုတွေအတွက်အောင်ပွဲနဲ့ပြန်လည်သွေးကြွေးဆက်သွားမယ်လို့မွန်ပြည်သက်ပါတီ NMSPAD ကဆိုပါတယ်။ဘာကြောင့်အခုလို့ပြောတာပါလဲ။သတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကတင်ဆက်ပေးထားပါတယ်ရှင်။မွန်ပြည်သက်ပါတီ NMSPAD အနေနဲ့ပြန်သူတွေရဲ့မိရှုပျက်စီးလူရမှုတွေရဲဘော်တွေရဲ့အသက်သွေးချွေးပေးဆက်ခဲ့တာတို့တဲ့အောင်ပွဲတွင်လည်းပြန်လည်သွေးကြွေးဆက်သွားမယ်လို့စစ်ရဲနိုင်ငံရေးဦးဆောင်ဖွဲ့မွန်ပြည်သက်ပါတီ NMSPAD ကဆိုပါတယ်။တနင်္ဂနွေနေ့မှာမွန်ပြည်သက်ပါတီ AD ကကျင်းပခဲ့တဲ့အခြေခံစစ်ပညာသင်တန်းအမှတ်စဉ်နှင့်သင်တန်းစဉ်ပွဲမှာသူအဖွဲ့ခေါင်းဆောင်နိုင်ပညာလေကအခုလိုပြောထားပါဗျ။တိုက်ပွဲတွေဝင်လာခဲ့တာတော့ကျွန်တော်လေးလပြီးခဲ့ပါပြီပေါ့။ဒီလေးလသွေးမှာရေးပေါ်တို့လည်းတက်သွေးချွေးတွေပြဆက်ခဲ့ရလို့ရန်သူတွေကလည်းဒီရွာကိုမိရှုပစ္စည်းပြီးဒီခိုး၌လောက်ရမှုတွေလောက်ခဲ့လို့ကျွန်တော်တို့ပြည်သူလူထုရဲ့ပစ္စည်းဥစ္စာတွေမြန်မြန်ဆုံးရှုံးခံလိုက်ရတာကြောင့်ကျွန်တော်တို့ဟာပြည်သူလူထုယူတာသူပုံမှန်ပါပေါ့နော်ဒီကျွေးတွေတင်သွားခဲ့ပါပြီဒီကျွေးတွေကိုလည်းကျွန်တော်တို့အောင်ပွဲတွေနဲ့ပြီးစားသွားမှာပါဒါပြီးအောင်ပွဲတွေရယူနိုင်ဖို့အတွက်ကစီရေကိုအာရုံစိုက်ပြီးတော့လူအင်အားတောက်တင်ခိုင်မာဖို့စီစဉ်ဆောင်ရွက်တော့မယ်လို့လည်းနိုင်ပညာလေးကဆက်လက်ပြောထားပါတယ်အေကတိပိုဟတ်တက်ရောဝိုနိုကောင်ကျနိုင်မန်ကတိအတိကပရင်မနာနိုဒီတော်လိုင်းရေးအောင်မြင်နိုင်ဖို့အတွက်တော့ဒီစီရေကိုထောက်ခံအပေးကြရမယ်ဒီစီးရည်တီတာပထမဒီစီးရည်တာတုတ်တရဒီစီးရည်တာပေါ့နော်ဒီတတိယဖြစ်နေရမှာဒီစင်အားလည်းရှိမယ်ပြည်သူတို့ရဲ့ဒီကျွန်တော်တို့ထောက်ခံအားပေးမှုလည်းရှိမယ်ဒီနှစ်ခုပြည့်စုံတော့ရှိလာမယ်ဆိုရင်ဒီရန်သူတွေကိုကျွန်တော်တို့ချိန်ချောက်နိုင်မှာပေါ့နော်ဒီမဟာမိတ်တွေကလည်းကျွန်တော်တို့ကိုဒီမှတ်ပြုလာနိုင်မယ်တချို့ဘယ်လိုဖြစ်ခက်ခဲဘယ်လောက်ပဲရှိနေမစေပေါ့ရှိပေါ့နော်ဒီစင်အားတုတ်တင်လာအောင်ကျွန်တော်တို့ငွေထောက်သွားရမှာပါမူဘီတေပါဒီ NNSPAD ကအပြည့်ရထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတစ်ခုဖြစ်ပြီးတော့မိခင်ပါဒီ NNSP ကနေခွဲထွက်ပြီးပြီးခဲ့တဲ့ဖေဖော်ဝါရီလ14ရက်နေ့မှာစစ်ကောင်စီကိုတိုက်ခိုက်ဖို့စတင်ကြေညာခဲ့ရမှာလေးလပြည့်ခဲ့ပြီဖြစ်ပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။